အားလုံးမင်္ဂလာပါ PSC Auto Service မှာကြိုဆိုပါရစေခင်ဗျာ ဒီနေ့ကျွန်တော်မိတ်ဆက်ပေးမယ့်ကားလေးကတော့ Toyota Corolla Ace ဖြစ်ပါတယ်ခင်ဗျာ Corolla Ace 2001 model ကားလေးတစ်စီးဖြစ်ပါတယ် အရောင်ကတော့နန်တာရောင်ဖြစ်ပါတယ်ခင်ဗျာ အတိုက်ခိုင်မရှိကားကောင်းကားတန်လေးတစ်စီးဖြစ်ပါတယ်ဂရိတ်ကတော့လူစယ်ဂရိတ်ဖြစ်ပါတယ်ခင်ဗျာဒါတော့သူ့ရဲ့ဝီဒက်ပါခင်ဗျာမော်ဒယ်ကြီးက2001ပါရန်ကုန်လိုင်စင်1ဒီနံပါတ်ဖြစ်ပါတယ်လိုင်စင်သက်တန်းကတော့2025ငါးလပိုင်းကုန်မှာဖြစ်ပါတယ်ခင်ဗျာ ဒါတော့သူ့ရဲ့အင်ဂျင်ကန်ဖြစ်ပါတယ်ခင်ဗျာတိုယိုတာကိုရိုလာအေ့စ်မှာတင်ထားတဲ့အင်ဂျင်ကတော့ကျွန်တော်တို့တိုယိုတာဝစ်တို့စက်ရုပ်တို့မှာအသုံးပြုထားတဲ့အင်ဂျင်နဲ့တူပါတယ်ခင်ဗျာ1.8အင်ဂျင်ဖြစ်ပါတယ်ဒါကတော့သူ့ရဲ့ချက်စီပါဆက်ဆက်အီးနဲ့စပါတယ်ချက်စီအတိုက်ခိုက်မရှိကားကောင်းကားတန်တစ်စီးဖြစ်ပါတယ်လိုအပ်တဲ့အင်ဂျင်မိုင်းစစ်ဆေးမှုအောက်ပိုင်းစစ်ဆေးမ
Indiana 1ZZF ဖြစ်ပါတယ်ခင်ဗျာရှိမှာတော့ကျွန်တော်တို့ပိုးတိုင်လေးပါပါတယ်ပိုးတိုင်လေးပါဝင်ပါတယ်အောက်မှာလည်း4 light ပါဝင်ပါတယ်ခင်ဗျာတာယာကတော့14 size ပါခင်ဗျာတာယာလေးတွေအားကောင်းပါတယ်အတွင်းကန်းမှာဆိုလို့ရှိရင်တော့ကျွန်းကွက်လေးနေပါဒါအတွင်းကန်းဆိုင်ကဘာလေးတွေရတော့ရှမ်းဝိုင်းအနုလေးတွေနဲ့ကျွန်းကွက်လေးနေဖြစ်ပါတယ်ခုံလေးအားလုံးကတော့လဲသက်ထိုင်ကုန်းစွတ်စွတ်ထားပါတယ်ခင်ဗျာတွင်းကန်းရမ်းသက်ပါတယ်ဒါတော့အဲကွန်ကွန်ထရိုးနေရာတွေပါလူဆယ်ဂရိတ်ဖြစ်တဲ့အတွက်ကြောင့်ဂီယာကဒီလိုဇစ်ဇက်ဂီယာနဲ့ဖြစ်ပါတယ်ဒါသူ့ရဲ့ရှေ့ရှေ့ကတော့ကျွန်တော်တို့တိုတာဖီဒါနဲ့လည်းရှဲပုံစံဆင်တူပါတယ်ခင်ဗျာမီးလုံးမီးကွက်လေးတွေအားလုံးကြီးပါတယ်ကြီးကြီးမားမားအပေါ်အစင်ဘာမှမရှိပါဘူးလက်တင်စီနေထားပါပဲခင်ဗျာတကားလက်ကင်လေးတွေကတော့နီကယ်လက်ကင်လေးနေဖြစ်ပါတယ်ပေါ်မှာလည်းရေကာလေးပါပါတယ်နောက်ဖက်မှာဆိုလို့ရှိရင်ကျွန်တော်တို့ဘက်ဆုပ်တဲ့အခါမှာအတံမီပေးတဲ့ဆိုနာပါပါတယ်ဒါတော့သူ့ရဲ့ power window တွေပါ central lock ပါပါတယ် auto တပောက်ဖြစ်ပါတယ်ခင်ဗျာဒီမှာတော့ပိုးတိုင်းတင်ချတွေမှန်ကျိုးမှန်ကောက်တွေမှန်ချိန်တွေပါဝင်ပါတယ်ဂီယာ၄ချက် auto ဂီယာဖြစ်ပါတယ်ခင်ဗျာ steering လေးတွေ twin gun လေးတွေတော်တော်လေးကိုတတ်ပါတယ်ဒါတော့နောက်ဖက်ခံပါဒါတော့သူရဲ့နောက်ဖက်ခံဖြစ်ပါတယ်โอเคကျွန်တော်တို့အခုရိုက်ပြခဲ့တာကတော့ Toyota Corolla Escape အမြင့်ဆုံး grade ဖြစ်တဲ့ Luxury grade ဖြစ်ပါတယ်ခင်ဗျာ။အင်ဂျင်မိုင်းဆွဲရုံအများမောင်းကောင်းပါတယ်ကားလေးက
ရွှေငါးထက်အနည်းငယ်သေးပါတယ်ဒိုတာဘယ်တာထက်တော့ကြီးပါတယ်ခင်ဗျစီးလို့မောင်းလို့ကောင်းတယ်ဒိုတာကိုရိုလာ X ကားလေးဖြစ်ပါတယ်စိတ်ဝင်စားလို့ဝယ်ယူခြင်းလဲဆိုရင်တော့ကျွန်တော်တို့ PSC ရဲ့ဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့ဝယ်ယူအားပေးနိုင်ပါတယ်ခင်ဗျကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်